ဘဲလိုလူစားမျိုးဖြစ်နေပြီလားအကုန်လုံးတက်ပေမဲ့ဘဲတစ်ခုမှမကျွမ်းကျင်ဘူးဆိုတာတတိထားမိဘူးပါသလား အားလုံးပဲမင်္ဂလာပါခင်ဗျာဇာတ်စာပေလူမိတ်ဆွေ Facebook page ကနေကြိုဆိုလိုက်ပါတယ် ဘဲဆိုတဲ့တရဝါကပြေးတော့ပြေးပါတယ်ရုံတစ်ကောင်လောက်သူမမြန်ပါဘူးအမြင့်ပြန်တော့ပြန်ပါတယ်ငှက်တစ်ကောင်လောက်တော့မပြန်နိုင်ပါဘူးခုံတော့လဲခုံပါတယ်ရှင့်လောက်တော့မခုံနိုင်ပါဘူးရေကူးတော့လဲကူးပါတယ်ငားလောက်မကူးနိုင်ပါဘူးကောင်းကင်မြေပြင်ရေပြင်မကြမ်းဘဲအရာကိုမဆိုဟိုဆက်ဆက်ဒီဆက်ဆက်သူအကုန်တက်ပါတယ်ဒါပေမဲ့ဘယ်နေပဲဘဲအရာမှကျွမ်းကျင်ကြင်ကြနာနာပိုင်းပိုင်းနိုင်နိုင်သူမတက်ပါဘူးလောကမှာအသိပညာတစ်ခုဖြစ်စေအတတ်ပညာတစ်ခုဖြစ်စေဘယ်အရာကိုမဆိုတစ်ခုခုကိုကျွမ်းကျင်ပိုင်နိုင်စွာသင်ယူတက်မြောက်ထားမှသာအောင်မြင်မှုလမ်းပေါ်ကိုရှောက်လှမ်းနိုင်မှာပါရည်ရွယ်ချက်ရှိကြီးပွားတိုးတက်ခြင်းသူများကထိုကဲ့သို့အပြုမှုများကိုမလုပ်တတ်ပါဘူးမိမိကြီးပွားတိုးတက်ခြင်းကိုအထောက်အကူဖြစ်မဲ့တင့်လျော်ရာအခြေခံပညာရပ်များကိုသာဒီဇိုင်းမမတ်အဆုံးစွန်ထိလေ့လာသင်ယူတတ်ပါတယ်မိတ်ဆွေကရောဘယ်အရာကိုကျွမ်းကျင်သင်ယူတက်မြောက်ထားပါသလဲကွန်မန့်မှာမျှဝေပေးခဲ့ပါဦးခင်ဗျာ